အဓိကကလေသူဆိုလို့ရှိရင်ကျွန်တော်လူတယောက်ကိုဆိုတော့တော်တယုံနဲ့အထင်မကြီးတတ်ဘူးဒါပေမဲ့ခင်ဗျားဟောဆိုကျွန်တော်အထင်ကြီးရတယ်မှာပါတယ်ဘာလို့လဲဆိုတော့ तू ကဆက်ဆံရေးလည်းကောင်းတယ်ပြီးတော့ဟို acting လည်းကောင်းတယ်ပြီးတော့အဓိကအဲ့နှစ်ခုထဲနဲ့စိတ်ထားလေးလည်းကောင်းတယ်ဆိုတော့အဲ့သုံးခုထဲနဲ့ impression တော်တော်မြင့်သွားပြီဟိုပြောမယ်ကျွန်တော်တို့ကဒါလေးအလိုလိုခွီခီပြီးတော့လေအလိုဗျံမလာပြောတတ်တယ်ဒါပေမဲ့ကိုချမ်းမင်းကျော်လူကြီးဆန်တဲ့စကားကိုညင်ညင်တတာနဲ့အဲ့လိုလူကြီးလေးဖြစ်နေပြီလေလူကြီးလေးဒါပေမဲ့ညီမတို့ဆိုရင်အရင်မကွာဘူးလေ3လခံကုန်7နှစ်ပေါ့ဒီစာရင်ပေါ့နော်ပထမကျွန်တော်ကဖွင့်မှုကဘယ်လို9ရက်နေမှာဖွင့်ပြီးလောက်ထားတယ်ဒါပေမဲ့ကျွန်တော်9ရက်နေကနေ16ရက်နေရွှေ့လိုက်တယ်ဒါကဒီကိုချမ်းမင်းကျော်ကြောင်းပါအခုစီးသီးမျိုးဖြတ်လိုက်ရတယ်ပေါ့နော်မင်းသားမအားပါမင်းသားမအားပါအဲ့လေဒီကိုချမ်းကိုကိုချမ်းနဲ့ကျွန်တော်တငယ်ချင်းဆိုတော့ပေါ့နော်အကူချမ်းလည်းဖိတ်လည်းဖိတ်လာတော့ဒီကူချမ်းကလည်းဒီအမုန်းစက်ကားထဲမှာလည်းဒီမောက်ပုံမှာလည်းရိုက်နေပါတော့အဲကျွန်တော်လည်းဒီမောက်ပုံမှာလည်းကူချမ်းဆိုပူကောင်းမယ်ဆိုပြီးတော့တော့အဲကျွန်တော်ဖိတ်ဖြစ်သွားတာပါဟုတ်ဆက်ကြားချင်းဆိုတော့လေဟိုကစိတ်ထဲမှာလေအဲ့လိုတခုခုပေါ့နော်အဲ့လိုစိတ်နေနေလေးစမ်းပြလေးပဲတော့ရုံမပေးဘူးမပေးဘူးလေဆက်ကြားချင်းဆိုတော့ညီမတို့ကမမြင်ဘူးဟိုပတ်စံပြလေးကိုပြောချင်တာလေဒီဟုတ်တယ်ကျွန်တော်ဆိုလို့ရှိရင်လည်းဒီဆက်ပြားစီဆိုလို့ရှိရင်စိတ်ထဲမှာကြားလိုက်တာလည်းတမျိုးလေးဖြစ်တယ်ဘာလို့အဲ့လိုပေးရလဲကျွန်တော်ပြောပြပါတော့နော်အာဟိုပါအဓိကဆယ်ပြားစီလိုပြပြတာလေအဓိကလူတွေပေါ့နော်ဈေးတက်တက်တုံးလို့ရအောင်အာလူတွေပေါ့အဲဆက်လက်ရောင်းနေတော့ electronic ပြည်သိမဟုတ်ဘူးတခြားပြည်သိရောင်းမှုပဲပြပြနဲ့ဒီ electronic ဘက်ကိုရောက်သွားပါတော့အဲကျွန်တော်ဟုတ်ဆယ်ပြားစီကဒီကိုဟန်သူလင်တို့က invite လုပ်လို့ပဲတက်ဖြစ်တာပါအခုဒီဆန်သူလင်တို့ဆိုလို့ရှိရင်လည်းမန္တလေးမှာတော့ဒါသူပထမဦးဆုံးဆိုင်ခွဲလို့ပြောတယ်ခင်ဗျရန်ကုန်မှာတော့ဆိုင်ခွဲရအများကြီးရှိရသိရပါတယ်ဆိုတော့ဒီနေ့မန္တလေးကိုလည်းကျွန်တော်တို့မရောက်တာအရန်ကြာနေပြီဆိုတော့ဖွင့်ပွဲလေးနဲ့အတူတူရောက်ရှိလာတဲ့အတွက်အတိုင်းမသိဝမ်းသာပါတယ်ဟုတ်ညီမကလည်းဒီဆိုင်ပေါ့နော်ဆက်ကားစီးသူက electronic mic ပေါ့နော်သူကဟိုဆိုလာများတို့မီးဇက်တို့မော်တာတို့စက်ပစ္စည်းမျိုးစုံဟိုရက်စက်ပစ္စည်းနဲ့ပေါ့နော်စက်စက်ပစ္စည်းမျိုးစုံရောင်းနေဆိုင်ဖွင့်ပွဲပေါ့နော်ဟိုဖဲချိုးပြဖို့အတွက်အဲကုထုမင်းနဲ့ပေါ့နော်အဲ၂သူမင်းနဲ့ပေါ့နေရာတက်ဖြစ်တာပေါ့ဟိုလေးစပစ္စည်းကတော့ညီမတို့နဲ့မကင်းပါဘူးဘာလို့လဲဆိုတော့အခုဆိုကြည့်ပန်ငါလေးလို့ပဲကိုယ်ရင်ပန်ငါတုံးတယ်လေကြည့်ရမလားအဲ့လိုဆိုတော့လေလက်စပစ္စည်းကကျတော့စားရင်လည်းချက်ပြုတ်နေရဆိုတော့လေလက်စပစ္စည်းဆိုတော့ညီမတို့နဲ့ဟိုအရင်မစိမ့်ပါဘူးနီးစပ်ဆုံးမှရှိဒီကာလရေမှာဆိုမိရလည်းမမှန်တော့ပိုလို့ရလေနော်လို့တော့ဟုတ်ဒီလိုပါလေးရလည်းဆိုင်လေးရလည်းရှိရမှာပါဒီဆိုင်ရပစ္စည်းတွေဆိုလို့ရှိရင်လည်းဈေးတော်တော်ချိုတာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဟိုလိုအပ်ချက်ကလေးတွေအများကြီးရှိတဲ့ဥစ္စာကိုဒီဆိုင်ကပို့ပြီးရောဖြည့်ဆည်းပေးရတဲ့ပုံပါပဲအဲ့လိုရေလို့တော့လည်းမဟုတ်ပါဘူးအဲဒါပေမဲ့လျှက်စီပစ္စည်းကြတော့လေပြက်သွားမှဝယ်ထည့်ရေဟေးဥမာဆိုပါဆိုပန်ကဆိုတာမောင်ညီမတို့ကူကူရယ်ဆိုရင်ဝယ်တယ်အဲ့တော့ဟိုတက်လျှက်စီပစ္စည်းတွေဆိုရင်မလိုအပ်တာဆိုဝယ်မှာမဟုတ်လေကိုကြိုက်တဲ့ cosmetic တို့ရင်မွေးတို့ဘာလို့ကြိုက်ရလဲရှိပြီးသားလဲထပ်လိုချင်တာလျှက်စီပစ္စည်းကြတော့လိုအပ်မှာပြက်မှာညီမမင်းကလေးဆိုပေါ်ဆိုတာပေါ့အဲ့မှာမိချောင်းပြည့်ပြက်တယ်ဆိုရင်လဲခိုင်းလိုက်တယ်အဲ့လိုမျိုးပေါ့ဘလိုပဲဖြစ်ဖြစ်ဟိုအတုံးလိုမဝယ်ဆိုပေမဲ့လေဒီလျှက်စီပစ္စည်းတွေဆိုတာလေညီမတို့တော့အငြင်းတဲ့အတုံးဝင်တဲ့ပစ္စည်းလေဟန်သူလင်နဲ့ကျွန်တော်နဲ့ကဒီဆိုင်ရဲ့ပိုင်ရှင်ဟန်သူလင်နဲ့ကျွန်တော်နဲ့ကဒါငယ်တငယ်ချင်းတွေပါဆိုတော့ तू อ่ะအခုမှသာဒီဆိုင်လေးကိုဒီလိုဖွင့်အောင်ပါ तू ဒီဟာကိုလုပ်နေရလဲဆယ်စုနှစ်တခုရှိပါပြီဆိုတော့ तू ရဲ့စ조사မှုကတော့ကျွန်တော်တို့အထူးတလဲပြောကြမလို့ဆိုတော့ဒီလောက်ဆိုင်ခွဲကြီးအများကြီးအသက်ငယ်ငယ်နဲ့ဒီလိုဖွင့်နိုင်နေဆိုတာဒါအင်တန်ချီးကျူးစရာကောင်းပါတယ်ကျွန်တော်တို့ဆိုဒီလောက်ဒီမလုပ်နိုင်သေးဘူးလीเนาะဆိုတော့ तू အတွက်လည်းအများကြီးခုံယူပါတယ်လို့ပြောပါမယ်ကိုပြဟောအခုဆိုလို့ရှိရင်ဒါကျွန်တော်တို့ကဆယ်ပြားစီမန္တလေးဆိုင်ဖွင့်ပွဲလေးမှာပေါ့เนาะဆိုတော့ဟိုမန္တလေးကလျှက်စစ်ပစ္စည်းနဲ့မီးစက်နဲ့ဆိုလာနဲ့ပတ်သက်တဲ့လူတွေဆိုလို့ရှိရင်ဒီဆယ်ပြားစီမှာလာပြီးရောအားပေးပါလို့ကျွန်တော်တို့ကတဆင့်ဖိတ်ခေါ်ပေးပါတယ်ခင်ဗျာဟုတ်ဒီဆယ်ပြားစီဆိုင်ရာဆိုလို့ရှိရင်ဆိုတော့လျှက်စစ်ပစ္စည်းတွေပြီးတော့ဘယ်လိုပြောမလဲဒီမျိုးစုံပေါ့เนาะလက်လီလက်ကအကုန်လုံး one stop ပေါ့เนาะဝယ်လို့ရတဲ့အတွက်ဘာပဲလို့လို့ဆယ်ပြားစီမှာလာရောက်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ဒါပထမဆုံးပါเนาะဟုတ်တယ်အကိုနဲ့ကတော့အမြင်နဲ့ဂျပန်ရောက်ခါဆုံးဖြစ်တယ်ဒါပေမဲ့ဒီလိုမျိုးပွဲတက်တာနဲ့အလိုအတူတူလှုပ်လှုပ်တာတော့ဒါပဲမအောင်ဆုံးမှာမုန်းပြီးခဲ့ရပါဘူးအခုဆိုဒီ Among Series ကကျွန်တော်တို့ရှေ့တပတ်နှစ်ပတ်လောက်ကပြီးသွားတာပြီးသွားတဲ့အချိန်မှာဆိုပြည်သက်တွေကအခုဟိုကျွန်တော်တို့ရဲ့ဒီ social media post တွေအောက်မှာလွမ်းနေဆိုပြီးလာရေးထားတာလေးတွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီ post ဒီ post တောင်ဖြစ်သွားပြီဒီပွဲမတိုင်ခင်မှာကျွန်တော်တို့ဒီပွဲအကြောင်းလေးဒီမှာဒီနေ့ကျွန်တော်တို့ဒီလိုရှိမယ်ဆိုတာပြောတဲ့အချိန်မှာဆိုလဲအောက်မှာ comment လေးလာရေးရတွေ့ရတယ်ခင်ဗျာတို့ကျွန်တော်တို့နေ့ရောက်ဟိုဝင်းဝါနဲ့ဒီပြန်တွေ့မယ်ဆိုတော့
ပြောတာပေါ့။ပေါင်းစီရှင်နဲ့ထုံးမင်းနဲ့ရမုံလေးပေါ့နော်။ဇလန်းထဲမှာအမုံနဲ့လည်းမပေါင်းရအောင်ရမုံရင်းနဲ့လည်းမပေါင်းရအောင်ဆိုတော့သူမျိုးကတနာလဲတနာနေတယ်အကုန်လုံးတနာကြရဲလို့ပြောမလဲဟိုတတတာဖြစ်နေတာပေါ့နော်တတတာဆိုတာကဖြစ်စီခြင်းနဲ့ဇက်ဟိုဇက်သိန်းလေးမဟုတ်တော့လွမ်းနေကြရအောင်ပေါ့အဲ့ညနော်တွေ့တော့လို့သိန်းစီခြင်းလားဟဲ့လို့ကုတုမေအားလို့အရန်လို့မုံမုံကောင်းတယ်ဘာလို့လဲဆိုတော့စောင့်နေတယ်ဒါပြောဖြတ်ပိုင်းပြတာညီမတို့ဆိုဖြတ်ပြဖြတ်ပိုင်းပြလဲရင်းမခေါ်ဘူးဘာလို့လဲဆိုတော့ယူပါပြီလေဒီလားဘာလို့ကိုလာကြည့်ရဲ့ချိန်မှာသူကယူတော့မယ်ဒီအကြောင်းပြချက်ပေးရမှာမဟုတ်ဘူးဆောင်နေရမှာဘာလို့ဆိုတော့တစ်ဖက်ကလည်းဆောင်နေတယ်ဘာလို့ယောက်ျားလေးကဘာလို့မဆောင်တာလဲဆိုတော့တိဆောင်ပါလေအပြင်မှာတော့ဆောင်ပါလေတကယ်လားကျေးဇူးချက်ပေးလိုက်ပါဘာလို့မဆောင်တာလဲဒါကအကြောင်းပြချက်မျိုးဆိုဒါကမဟုတ်ဘူးအညိုသွားပြီးတော့မှာပေါ့ကျွန်တော်ရဲ့စိတ်ခံစားချက်အရဆိုကျွန်တော်လည်းဘယ်ယူမှာပေါ့တော့ကိုချစ်တဲ့လူပဲဟုတ်တယ်ဒီလိုယူမှာပေါ့ဆိုတော့ယူမှာပေါ့ကိုချစ်တဲ့လူပဲဒါပေမဲ့ဟိုစာရေးဆရာဝတ္ထုအညိုကဒီလိုမျိုးလေးငကိုရဲကသူဒီလိုအန်နေလောက်ထားတဲ့အတွက်ကြောင့်မလို့ဒီလိုလေးပဲတိမ့်ဖြစ်သွားတာပေါ့ဟုတ်ဒါတော့ဝိတုပေါ့နော်ဟာဝိတုဈာရအညိုရဲ့ဝိတုဆိုတော့လေအဲဇက်ကလည်းညောတို့ဖတ်တဲ့အချိန်မှာလည်းမရိုက်ခင်ဖတ်တဲ့အချိန်မှာလည်းကြိုက်တယ်။ဘာဖြစ်ဝိတုဆိုတာကဟိုဖြစ်ရမှန်လည်းရှိမယ်စိတ်ကူးရင်နာလည်းရှိမယ်ဖြစ်ရမှန်ကိုအဲ့လိုစိတ်ကူးရင်နာနဲ့ပေါင်းတာရှိမယ်အဲခါလေးကြရင်တော့လေပြိတ်သက်လိုချင်တဲ့ဟာရင်းနဲ့ထပ်ထူကြချင်မှကြာလေအဲဇလန်းတွဲတိုင်းဇလန်းတွဲတိုင်းရတယ်ခါလေးကြရင်အဲ့လိုအသေးရတာကိုပြိတ်သက်တွေတင်းကျင်တဲ့အတိုင်းမတင်းတာလည်းဒါလည်းဟိုပေါ့နော်တမျိုးလေးပဲပေါ့စမ်းတာသူနဲ့ကတော့ကျွန်တော်တို့ရန်ဖြစ်ရဆရာတိတ်မရှိဘူး love scene လေးများ love scene လေးများဆိုတော့အေးပေါ့နော်မရိုက်ခင်ကတော့ခွီလေးတွေပေါ့ဒါပေမဲ့ရိုက်သွားတော့လဲတော့လိုက်ရိုက်လိုက်ရိုက်သွားတော့လဲသူကရန်တော်တော့ကျွန်တော်ကမှုပွင့်ပါတယ်ဟုတ်သူအရှိမာက love scene director ကြီးမဟုတ်ဘူးအကြောင်းကစဆုံးတယ်တကယ်ချင်းဖြစ်နေတွေ့ကြပြီးတော့မှနောက်ပိုင်းမှအဲ့လိုမျိုးပေါ့နော်ပုံမှန်တမျိုးကြအဲတွေ့ခြိုက်တယ်ခုံတယ်အဲတယောက်တည်းရေခုံတာမဟုတ်ဘူးနှစ်ယောက်တူတူတွေ့တော့နှစ်ယောက်ရေခုံရတာပေါ့နှစ်ယောက်လုံးကစချစ်သွားတယ်တယောက်နဲ့တယောက်စချစ်တဲ့သဘောဆိုတော့ချစ်စစ်ပေါ်မှာအရင်ကတော့ဒါလည်းဟိုကဲခင်ကြမိညာရှိတယ်ရေနေခုချတယ်ဒီကားမှာမဟုတ်ဘူးခင်ကြဟိုကလည်းနော်ပွဲတွေမှာပဲဆုံးတာပွဲတွေမှာပဲဆုံးမှုတယ်ကိုချမင်းနဲ့ကတော့မစိမ့်ဘူးဒါပေမဲ့အရင်တော့အလုပ်တူတူတော့လုံးလေးလောက်ထားတာမရှိဘူးပေါ့နော်ဒါပေမဲ့ဟိုပေါ့ဟိုဒီအမုန်းမှာပြီးသွားတဲ့အချိန်မှာဟိုကိုချမင်းကလည်းအရင်ဟိုဘယ်လိုပြောမလဲ friendly ဖြစ်တယ်ကပြီးတော့ဟိုပြောမလဲအရင်ခြေရတဲ့အောင်ပါဘူးအဲ့လိုဆိုတော့ရိုက်ရတာလည်းအစီအစဉ်ရိုက်ကူးရတာလည်းအစီအစဉ်ပဲအဲ့လိုမျိုးမဟုတ်ရင်ခုံမှုနေတာရိုက်ကူးရေးဆိုလို့ရှိရင်အရှိမလူတွေကအများကြီးဆိုတော့လေအလုပ်ပဲခေါင်းထဲမှာရှိရဲဒါပေမဲ့ခင်းဟွာ academy ရတာလည်းမပြောနဲ့ acting ကတစ်စဲဆိုတစ်စဲလောကပြက်ဆိုတော့ကျွန်တော်သူ့ကိုပြီးလိုက်ခဲ့ရတယ်ပြီးတော့သူ့ acting လေးရလည်းတကယ်ကျွန်တော်ဆိုဟိုသူ acting ကိုလုံနေတော့အောင်ဆိုမသိဘူးပြကျွန်တော်တို့ဒီအမုံရိုက်နေတော့ဟာလေတယောက်ကသူလဲမှုကိုလဲမှုနဲ့ဆိုတော့ဟိုမသိဘူးဒါပေမဲ့ပြန်ကြည့်ရဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်လည်းတပိုင်းပြီးတပိုင်းပြန်ကြည့်ရဲ့အချိန်မှာဆိုဩခင်ဟွာတင်တော်ကောင်းတာပဲလို့ဟိုကျွန်တော်တယောက်တည်းပြောမှာမပါဘူးပြိသက်တွေလည်းဒီအမုံ series မှာခင်ဟွာကိုကောင်းတဲ့မှတ်ချက်ပေးထားတာကိုမှလည်းတွေ့မှာပါဟုတ်ဟုတ်ကိုချမ်းမင်းကဇလန်တွဲတွေမှာဆိုပြိသက်တွေခိုင်မှရှိသေးတာလေနောက်ပြီးတော့ခုအမုံမှာလည်းကိုချမ်းမင်းနဲ့အားကြောင့်အပေးယူညရဲ့တစ်ခါအတားကိုဟို item ကိုဘယ်လိုပြောမလဲတချို့အတိုင်းရှိတယ်လေဟိုသူများတစ်ဖက်က item ရနေတယ်အဲကိုကြောင့်ဟို item ရတံပိုးမြင့်နေတဲ့ချိန်မှာ item တံပိုးမြင့်နေရချလိုက်တာမျိုးကတ်ချလိုက်တာမျိုးဆိုရင်ကတစ်ဖက်အတားဒီလို item မျိုးနောက်တစ်ချိန်ထပ်လုပ်ချင်မှလုံးလို့ရတော့မှာလေအဲ့လိုမျိုးဆိုကိုချမ်းမင်းကကြာသူမနေတော့တစ်ဖက် item ရနေတော့မှာသူက like follow လေးလုပ်ပေးတယ်ပြီးမှသူ့ကတ်ကိုသူပြန်ယူပေးတယ်အဲ့လိုမျိုးပေါ့အဲ့ဆိုတော့ဟိုအဲ့တစ်ဖက်လိုအဲ့ကြားလည်း acting ပိုင်ပိုင်နိုင်နိုင်လုပ်ခွင့်ရရပေါ့နော်အဲ့လိုတချမ်းတချမ်းစီရိုက်တဲ့အခါမှာအတားချင်းချင်း respect ရှိရမှာပေါ့ခွေကြီးရလေးရှိတယ်ဆိုတော့ဘယ်လိုပါဘယ်လိုပြည်ရလဲခွေကြီးကတော့ဒီကမိုးရီလည်းရွာတယ်ပြီးတော့ဒီကျွန်တော်တို့အမုန်းရိုက်တဲ့အချိန်မှာအမှတ်တရကကျွန်တော်တခြားကားကြီးရိုက်တာနဲ့တိတ်မတူဥပမာ actor တွေကမနက်၈နာရီခွဲခေါ်ပြီဆိုလို့ရှိရင်ကိုဆင်းပါပါသူဆိုလဲ၈ခွဲရောက်ပြီကျွန်တော်လဲ၈ခွဲရောက်ပြီဒါပေမဲ့ကျွန်တော်စင်မရိုက်သေးလဲနှစ်ယောက်သားထိုင်ဆောင်ကြတယ်ဒါကျွန်တော်တို့မှမဟုတ်ပါဘူးမိုးရောညီကိုညီနန်းတို့ရောမခင်သားကြီးရောအကုန်လုံးကဒီတိုင်းပဲဆိုတော့ဟို team work ကောင်းကောင်းတစ်ခုနဲ့အလုပ်လုပ်ခွင့်ရခဲ့ပါပြီခင်ဗျအဓိကကလေသူဆိုလို့ရှိရင်ကျွန်တော်လူတစ်ယောက်ကိုဆိုတော့တော်တော်တယုံနဲ့အထင်မကြီးတတ်ဘူးဒါပေမဲ့ခင်ဟွာဆိုကျွန်တော်အထင်ကြီးရတယ်မှာပါတယ်ဘာလို့လဲဆိုတော့ तू ကဆက်ဆံရေးလဲကောင်းတယ်ပြီးတော့
acting လည်းကောင်းတယ်ပြီးတော့အဓိကအဲ့နှစ်ခုထဲနဲ့စိတ်ထားလေးလည်းကောင်းတယ်ဆိုတော့အဲ့သုံးခုထဲနဲ့ impression တော်တော်မြင့်သွားပြီနော်ဟုတ်ပါပြီအဲ့ဒါဆိုရင်ပေါ်ပကြနေဒီနေပြီကြည့်ပြီကြောင်းလက်ကြပြန်လဲချိမုန်းနေဖြစ်ပါဆိုအေးဟိုဘယ်လိုခေါ့မလဲကိုချမ်းမင်းကပြိတ္တလေးလိုက်ကြည့်ပါနေတဲ့လူတိုင်းမှာဆိုအရန်ပို့လိုက်ဖြစ်တယ်အဲ့လိုသူစကားပြောတာလည်းတစ်ဖက်လိုအဲ့လိုဟိုပြောမယ်ကျွန်တော်တို့ကဒါလေးအဲ့လိုလေခွီခီပြီးတော့လေအဲ့လိုဗျံမလာပြောတတ်တယ်ဒါပေမဲ့ကိုချမ်းမင်းကျတော့လူကြီးဆန်တယ်အဲ့လိုစကားကိုဟိုညင်ညင်တတာနဲ့အဲ့လိုလူကြီးလည်းဖြစ်နေပြီလေလူကြီးလည်းဒါပေမဲ့ကျွန်တော်တို့ဆိုရင်ကအရန်ကြီးမကွာဘူးလေ3နှစ်ထန်ကုန်10နှစ်ပေါ့10နှစ်ပေါ့ဒါကအဲ့ဒီနေလေကွာဆိုတော့လေဘယ်ဖြစ်ဖြစ်ဟိုအရန်ပို့လိုက်ဖြစ်တယ်ပေါ့နော်ဟိုဟိုဘယ်လိုပြောမလဲအရန် mutual respect ရှိရဲ့အဲ့လိုမျိုးဟုတ်လောလောဆယ်တော့ထပ်ဆုံဘူးတော့မရှိသေးဘူးဟိုပွဲတက်လေးတော့ဆုံရင်ဆုံမလားမသိဘူးဟုတ်ကားရိုက်တော့အခုမရှိသေးပါဘူးဆုံလောဆယ်တော့မရှိသူနဲ့လားအဓိကတော့ဟိုစက်ကောင်းပေါ့ဟာဒီမှာစက်ကောင်းကောင်းလေးဆိုလို့ရှိရင်တော့ရိုက်ချင်ပါသေးတယ်လောဒရာမမုန်းကြမယ်ကြောက်နေကြောက်လစားအချိန်အဲ့ဒါပြိတ္တကြီးဘယ်လိုမြင်မလဲမသိဘူးเนาะတယောက်နဲ့တယောက်လစားအချိန်ပြိုင်ပေါ့ဟုတ်ပါပါလေအဲ့လိုစတာမနော်ဟေးဟောဆရာကြီးကိုအဲဘလို့အပ်တာမှန်တယ်ညာဒါရောက်အားပေးဖို့ဒီညာနေဖြစ်ခေါ်ပါတယ်ဒါမှန်လေးမျိုးမှာအစ်စ်ဖွင့်လိုက်တဲ့ဆိုင်ပေါ့เนาะဆရာကြီးဆိုတာတချို့မျိုးတွေမှာဆိုလဲဆိုင်ခွဲတွေလည်းအများကြီးရှိပါတယ်ရန်ကုန်မှာဆိုလဲအများကြီးရှိတယ်เนาะအဲ့တော့ကြောင့်မို့လို့လိုအပ်တဲ့လျှက်စစ်ပစ္စည်းပန်တယ်ညာဆရာကြီးမှလည်းရောက်အားပေးဖို့ဖိတ်ခေါ်ကြပါတယ်โอเคเซียซีแมนเดลีก็หูสะพ่นไปป่ะเนาะสรแล้วหูแมนเดลีမျိုးอ่ะဒီอิเล็กทรอนิกเนี่ยปะทะတဲ့ဟိုอีดูลูတွေအကုန်လုံးဒီมาลาပြီးတော့อัปเดตပါလို့ကျွန်တော်တို့ก็လည်းဖိတ်ခေါ်ပြီးပါတယ်ကျေးဇူးပါကျေးဇူးပါ